အခုတင်ဆက်ပေးမယ့်သတင်းကတော့မြေလွတ်မြေရိုင်းတွေမှာလုပ်ကိုင်ခွင့်ရရှိထားပြီးအမှန်တကယ်လုပ်ကိုင်ခြင်းမရှိတဲ့ကုမ္ပဏီလူပုဂ္ဂိုလ်တွေကိုအရေးယူနိုင်မှုဆွေးနွေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နိုင်ငံတော်အလုံးမှာမြေလွတ်မြေရိုင်းတွေမှာလုပ်ကိုင်ခွင့်ရယူထားပြီးဥပဒေနဲ့ညီအမှန်တကယ်လုပ်ကိုင်ခြင်းမရှိတဲ့ကုမ္ပဏီလူပုဂ္ဂိုလ်တွေကိုအရေ
ပြည်ရှင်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 ပြည်ရှ
ကျွန်တော်တို့ရဲ့ဒီဇိုင်းကတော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 ့
ကျွန်တော်တို့ရဲ့ဆိုင်ရာမှာဆက်ဆက်ပါဝင်နေသူတွေကိုဖြစ်စေအမှန်ပေါ်ပေါ်အထောက်အထားခိုင်မာစွာနဲ့တိစောက်လောက်ကင်မှုကိုလည်းလိုအပ်မှာဖြစ်တယ်လို့ဦးမြင့်လိုင်ကပြောကြားခဲ့ပါတယ်။ဒီလိုလှုပ်ဆောင်ရမှာဆက်ဆက်ပါဝင်နေသူတွေကိုဖြစ်စေအမှန်ပေါ်ပေါ်အထောက်အထားခိုင်မာစွာနဲ့တိစောက်လောက်ကင်မှုကိုလည်းလိုအပ်မှာဖြစ်တယ်လို့ဝင်းစည်းဦးမြင့်လိုင်ကဆိုပါတယ်။ ပြည်တော်စုလွတ်တော်လေယာဉ်မြေစုံစမ်းရေးကော်မရှင်ရဲ့အစီရင်ခံစာမှာတက်မရော်နယ်ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးကတင်ပြတိုင်ကြားစာ136ဆောင်းမွန်ပြည်နယ်ကတရား46ဆောင်းရှမ်းပြည်နယ်က56ဆောင်းပဲခူးတိုင်းဒေသကြီးက56ဆောင်းရခိုင်ပြည်နယ်က36ဆောင်းရှိပါတယ်။ဒါအပြင်မကွေးတိုင်းဒေသကြီးက37ဆောင်းရန်ကုန်တိုင်းဒေသကြီးက22ဆောင်းအေရီတိုင်းဒေသကြီးက23ဆောင်းကရင်ပြည်နယ်က14ဆောင်းစကိုင်းက13